အားလုံးပဲမင်္ဂလာပါရှင်။ဆီယမမိုမိုအင်လျာရဲ့မိုမိုအင်လျာဝိတ္ထုရိုများ၃ဆိုတဲ့စာအုပ်ထဲကလူစိတ်ဆိုတဲ့ဝိတ္ထုရိုကိုဖတ်ပြပေးကြပါရစေ။လူစိတ်လူဆိုဒီမှာသူတပားအပေါ်ထာဝစဉ်စိတ်ကောင်းနှလုံးကောင်းထားရှိနိုင်ရန်အလွန်ခဲယဉ်တတ်ပါသည်။ကျမတို့ဤဘာသာတရားနှင့်ဘိုးဘွားမိဘများကသူတပားအပေါ်မြတ်တာတရားထားရှိရန်တီးခံခွင့်လွှတ်တဲ့ရန်အစဉ်ဆုံးမခဲ့ပါသည်ဒေါသမီသည်တပားသူထံမကူးဆက်မီမိမိကိုယ်ကိုဥစွာလောင်ကျွမ်းစီမြဲပင်ဖြစ်၏ထို့ကြောင့်တခြားသူအပေါ်နားလည်ခွင့်လွှတ်နိုင်ရန်ကျမအမြဲကြိုးစားခဲ့၏သို့သောအောင်မြင်မှုကတော့ရခြင်းမှရတတ်သည်တခါတရံတော့လဲလူတို့သည်တီးခံခွင့်လွှတ်တဲ့ခြင်းကိုတိခံခွလွတ်တဲ့ချင်းဟုမမြင်အတိအမှန်မပြူခြင်းကြာအာနာထုံထိုင်း၍ငုံခံသည်ဟုသာမြင်တတ်ကြ၏သူတို့အနိုင်ရခြင်းသည်သူတို့တက်၍သူတို့တော်၍ရခြင်းသာဖြစ်သည်အနာခံရသူကအာ၍နှုံ၍သာခံရခြင်းဖြစ်သည်ဟုအထင်ရောက်တတ်ကြ၏ထိုအခါမျိုးတွင်ခွလွတ်တဲ့သူ၏နှလုံးသားတွင်တိခံရခြင်းကိုမြင့်မြတ်ခြင်းဟုမခံယူတော့ဘဲနာတာခံကက်ဖြစ်ရတတ်ပြန်သည်ထိုကဲ့သို့လူတဦးဤစိတ်ဟိုဘက်ဒီဘက်ရင်းရိုင်စေသောသဘာဝကိုကျမတို့မကြာခဏကြုံရတတ်ပြန်ပါသည်ကျမငယ်စဉ်ကတော့လူတကာကိုကြောက်တတ်နေခဲ့၍ဘာမဆိုအလျှော့ပေးရန်ဝင်မလေးတတ်ခဲ့ပါကျမကအပေါင်းအသင်းနဲ့လဲအုပ်စုဖွဲ့မနေတတ်၍သူတစ်ပါးကအုပ်စုဖွဲ့အနိုင်ကျင့်လင်လဲကြောက်တတ်၍ခေါင်းငုံခံရတတ်ပါသည်သူများနှင့်ကစားကျင်သည့်အခါပါလာသည့်မုံဘိုးကိုအနိုင်ကျင့်တောင်းလျင်လဲပေးလိုက်ရပါသည်အတန်းထဲမှာသင်္ချာတွေ့၍ကိုကအရင်ပြီးနေလျင်လဲသွားမပြရဲသူများကိုပြပေးပြီးသူများပြပြီးမှသွားပြရဲလေသည်ကျမဘားကြောင့်များလူတွေကိုတလောက်ကြောက်နေခဲ့ရတယ်လဲမစင်စားတတ်ခဲ့ပါညီကိုမနမများတဲ့တွင်လဲကျမသည်အကြောက်တဆုံးဖြစ်သည်ကျမ၏အကိုကကျမအပေါ်အမြဲအနိုင်ကျင့်တတ်ပါသည်အမေကမုန်းတယောက်တစ်ခုပေးထားလျင်ကျမကနှင်းနှီးသာစားတတ်သည်အကိုကတော့သူ့ဝေစုကိုမြင်မြန်ဆန်းဆန်းစားပစ်ပြီးကုံသွားလျင်ကျမစီကမုန်းကိုတောင်းစားပါတော့သည်ကျမကကြောက်၍ပေးလိုက်ရမည်ပင်ဖြစ်သည်ညီမအငယ်ကြပြန်တော့လဲကစားစရာအတူတူဝယ်ပေးထားလျင်ကျမကယိုယိုတေတေကင်တွယ်၍မပြက်စီသည်သူကစားစရာကအရင်ပြက်သွားလျင်အနိုင်ကျင့်ပြီးယူသွားစမြဲပင်ဖြစ်လေသည်ကြာတော့လဲကျမသည်ဘသူနှဲမှအပေါင်းအသင်းမလုပ်တော့ဘဲတယောက်ထဲနေတတ်သည့်အချင်းကိုရလာတော့သည်ခလေးဘဝကိုကုန်လွန်ခဲ့ပြီးအထက်တန်းချောင်းသူဘဝတွင်တော့ကျမသည်အလွန်စွာသောမဟုတ်မခံဆက်ဆက်ကျဲမိန်းကလေးတယောက်ဖြစ်နေတော့သည်သူတော့သွားမစားနဲ့ဟေဟုပြောစမဲ့ပြူရလောက်အောင်ကျမဤဇယိုက်ကပြောင်းလဲသွားတော့သည်ဒီလိုဖြစ်ရသည်မှာဘာကြောင့်လဲဟုကျမစဉ်းစားမိ၏ငယ်စဉ်ကသူတစ်ပါးအနိုင်ကျင့်သမျှခေါင်းငုံခံခဲ့ရသောကျမကိုအမေကဂယုဏတော်သားဖြင့်ဆုံးမတတ်သည်သူတစ်ပါးနှင့်ရန်ဖြစ်၍အရှုံးပေးခဲ့ရပြီဆိုလျင်အမေကနင်တလောက်တောင်အရသလားဘာဖြစ်လို့ငုံခံခဲ့ရလဲနောက်ကိုခံခဲ့ဦးမလားဟဲဟုဆိုကကျမကိုရိုက်ပါတော့သည်ကျမမှာသူတစ်ပါးကအနိုင်ကျင့်တာလဲခံရအမေရိုက်တာလဲခံရ၍အလွန်ပင်စိတ်ဆင်းရဲရပါသည်ထို့ကြောင့်ဒီတခါဘသူကအနိုင်ကျင့်တာကိုမှမခံတော့ဘူးငါဘသူ့ကိုမှမကြောက်တော့ဘူးရံဖြစ်ရင်လဲသူများထက်လက်ဦးအောင်လုပ်ရမယ်ဟုတတိကိုမွေးမြူထားရလေသည်နောင်သောအခါသူတစ်ပါးနှင့်ကစား၍ကျမကိုအနိုင်ကျင့်မိကြံသောအခါကျမကယခင်ကလိုခေါင်းငုံမခံတော့ဘဲဆက်ဆက်ကျဲပြန်ရန်တွေ့ပါသည်ကျမကိုတစုံတစ်ခုပြုတ်လာရင်လဲညီတို့တုံ့ပြန်ရမည်ကိုအစဉ်သင့်စဉ်းစားပြင်ဆင်ထားရလေသည်ထို့အခါသူတို့ကလည်းကျမ၏ထူးခြားသောအပြုအမူကိုကြည့်ကခါတိုင်းလိုလက်မရဲကြတော့ဘဲခက်ယွန့်ယွန့်ဖြစ်သွားလေသည်အော်လူတွေဟာမခံမန်းသီးတော့လဲနောက်တွန့်တတ်ကြပါကလားရဲ့လို့အတိတရားရသွားလေသည်ထိုချိန်မှစ၍ကျမသည်လူလောကမှာမတရားတာကိုခေါင်းငုံတီးခံနေ၍မဖြစ်ဟူသောသဘောထားကို
lekkhan chin tong ga le di tho chao jama di ma ho ma khan zat zat che mingli ti yao phi pyaung le yat di ga le i chang tu bwa rin me ma swa le phit ni ga do jama di chang ma thwa kha bwa yat di mu atwa alauk khwin do win yauk khe ba di tho a kha ti khan khwin lut chin ti ya go ma lwe ma twi lekkhan tha ya di a phit mya go yin sain chung twi la ya ro di မမှန်မှန်သည့်၍စိတ်ထဲကမကြိုက်တော့လေကိုနှုတ်အမှုရအားဖြင့်ဟန်ဆောင်ပြုံးပြရတော့ဘဝထို့အပြင်ငယ်စဉ်အခါကလိုမနိုင်၍ကောင်းကောင်းတီးခံရတော့ဘဝမျိုးတွေကိုပြန်လဲတွေ့ကြုံရတော့သည်တခါတရံတော့မဟုတ်မခံပြောဆိုပြုမူနေခြင်းထက်အလိုက်တင်အလျားတင်နေတတ်ပြောတတ်ခြင်းကမိမိအတွက်အကျိုးတရားမှုပိုများသည်ကိုတွေ့လာရလေသည် သူအရသာကိုမြည်ဆမ်းမိလာသည့်အခါစိတ်ထဲကနာတာခံခံမှုကိုစူးစမ်းဖြေဖျောက်ပြီးအကျိုးရှိသလိုနေလိုက်ဖို့စိတ်ကူးပေါင်းမိပြန်လေသည်လူတယောက်၏ဘဝတစ်ခုထဲမှာပင်အခြေအနေကိုလိုက်၍ခံယူချက်တွေအမျိုးမျိုးပြောင်းလဲနေရသည်ကိုတွေးမိပြီးတခါတရံမိမိကိုယ်ကိုမချေနှက်မှုတွေများလာသည်ကိုလည်းတွေ့ကြုံခံစားရလေ၏ဒီလိုဖြစ်ရသည်မှာပတ်ဝန်းကျင်အခြေအနေကြောင့်လား ကျမကိုယ်တိုင်ကိုကပင်တခါတရံတီးခံခွင့်လိုခြင်းတရားကိုကျင့်သုံးတတ်ပြီးတခါတရံငါခံနေလို့မဖြစ်ဘူးဟူသောသဘောကိုလက်ကင်ထားတတ်လေရမိမိစိတ်ကမျိုးမျိုးပြောင်းလဲတတ်လေသလားပြန်လဲဆန်းစစ်မိရလေသည်ကျမသည်ကျမနှစ်သက်သောပစ္စည်းတစ်ခုကိုတန်ရာတန်ကြီးထပ်ပို့ပေးခဲ့ရရင်လဲစိတ်ထဲကကြေနက်ခါကြည်နူးနှစ်သိမ့်နေတတ်ပါသည် ကိုနှစ်သက်မှန်သည်၍ဈေးတဲ့ကဈေးပိုတင်ပြီးရောင်းလိုက်မှန်တိလျက်လဲဝယ်ခြင်းဝယ်လာတတ်ပေသည်ပစ္စည်းတစ်ခုခုကိုအကြိုက်ချင်းတူနေပြီးတခြားသူကဈေးပိုပေး၍ဝယ်သွားလျင်တော့စိတ်ထဲကမခံကြည့်မခံသာဖြစ်နေတတ်ပါတော့သည်တခါကကျမအလွန်နှစ်သက်သောအင်းကြီးလေးတစ်ထဲကိုဈေးမတည့်၍စစ်နေစဉ်တခြားဈေးဝယ်သူတယောက်ကလာ၍ကင်လေသည်ထိုမိမ၏အသွင်ပြင်ကပြေဆုံးကုန်လုံ၍ မိမိကိုယ်ကိုအမြဲအထင်ကြီးစိတ်ချယုံကြည်မှုအပြည့်အဝရထားသည့်ပုံမျိုးဖြစ်ပြီးစီစီနင်းနင်းရဲရဲတင်းတင်းလဲရှိလာပါပြီ။သူကတာပလောက်လဲဟုမေးစဉ်ကျမနှင့်ဈေးရောင်းသူအကြားစကားမပြတ်သေးသည့်ပစ္စည်းဖြစ်၍ကျမလက်ကလွတ်မပေးမီ။အင်းကြီးကိုမတိမတာဖိကင်ထားရသည်။ထိုစဉ်ဈေးတယ်ကကျမကိုပြောသည်ထက်ငါးချက်ပိုပြောလိုက်လေသည်။ သူအခါအနီမိမကကျမလက်ထဲကအင်းကြီးကိုဇိုးဇိုးဆက်ဆက်ဆွဲယူသွားလေတော့သည်။ဒါကျမယူမလို့ပဲတခြားထွက်ထည့်ယူပါလား။ဒီအစင်မဲကြိုက်တယ်။ဈေးတယ်ကတခြားအစင်တူအသွေးတူတထည့်ကိုရှာတော့လဲမတွေ့။သူကိုယ်တိုင်ကလည်းဈေးပိုရသူကိုမြန်မြန်ရောင်းပစ်ချင်သည့်သဘောကပေါ်လွင်လွန်းလာသည်ဖြစ်ရာ။ကျမမှာလည်းအင်းကြီးတထည့်ကိုအလူအရက်ဝဲရမှာအစင်အတန်နေလာပါလားဟုတွေးမိပြီး ဈေးတယ်ကတောင်းတော့ပမာနဲ့တခြားတထဲကိုကျမစစ်တီစေးအတိုင်းပေးလိုက်တော့လဲထိုနေ့အဖို့ကျမစိတ်ကမပြောတော့ပါသူများနောက်ပါသွားတော့အင်းကြီးလေးကိုပဲမြင်ရောက်ပြီးငါကြောက်တဲ့အရှုံးပေးတတ်တဲ့စိတ်ကဘတော်မှမကောင်းဘူးငါညှင်းလို့ခံလိုက်ရတာပဲငါလက်ထဲရောက်ပြီးသားဖြစ်စီကိုဘာဖြစ်လို့လှုပ်ပေးလိုက်ရတာလဲငါမှလည်းဒီလိုပတ်စံလောက်တော့ပေးနိုင်တာပဲသူကအဟန့်ကြီးတိုင်း ငါတော်တော်ညံ့တာပဲဟုတွေးတွေးပြီးစိတ်ထဲမှာတနုံနုံခံစားရလေတော့သည်။ထိုအချိန်မှစပြီးငါဘတော်မှသူများတင်စီတာမခံတော့ဘူးဟုသောစိတ်ကအသစ်တစ်ဖန်ဖြစ်ပေါ်လာပြန်တော့သည်။လူတွေသည်မိမိကိုယ်ကိုဘလို့စိတ်ရင်းစေတနာနှင့်တွားလာလှုပ်ရှားနေသည်လဲအမြဲစမ်းစစ်နေမိမည်မဟုတ်ပေ။တချို့ကလည်းဒါကိုရေးကြီးခွင်ကျဲထဲ့သွင်းစဉ်းစားနေမည်မဟုတ်။ အစင်တဲ့လို့တွားလာလှူရှားနေကြသည်ကသာများပေလိမ့်မည်တခါကကျမအလွန်အထင်ကြီးလေးစားသူတယောက်ကအလှူပွဲတစ်ခုမှာသူစားမည်ဒန်ပေါက်ထမင်းပကံကိုမတိမတာလှန်လို့ကြည့်ပြီးဘေးကအသားများသည့်ပကံနှင့်လဲယူသည်ကိုတွေးလိုက်ရ၍သူကိုစကားပြောခြင်းစိမ့်မရှိလောက်အောင်အထင်သေးသွားမိဘူးလေသည်ဒီလိုအလုံးမျိုးကျမကိုယ်တိုင်ကိုတကြိမ်တခါမှမလုံမိပေဘူးလား လူတယောက်သည်တသမတ်ထဲစိတ်ကောင်းနှလုံးကောင်းထားရှိနိုင်ရန်အတော်ပင်ကြိုးစားယူရမည်ထင်ပါသည်။တခါကကျမသည်
Zee re ma, danyin di alo la la miya go, se shi la shi, tan yu ni ba di. To zin, nyu nyu nwa nwa mi ma diyao, jama bi rin la tan yu, jama ga, da pato nene shui bi lai ba di. To mi ma ga, jama na do la ba di. Jama yu cha ta do danyin di li miya go, la gan chi li di. Jama ga, yu bi ta danyin di rigo, jama bato, mati mata sway yu ya di. Di ma di ma, Shen yu yi de danyin di anhi ro lao jama wo se long lao yu bi ba no. Alo, to mi ma nuk ka trat to saka gu cha la ya yu jama alon an o toa di. Si wei du jen du du, si bo la ji ga la. La bian ji bi diyao. Di ta ka ro ngā khen ni lu me phipu. Lu ji ro le ta ta na na ma ho. Da raong da lao si bo da da. Lu re ha, di khen da ya la kain ta lu gu me phipu. Shen ma da shen yu yi ba la. Jama le mene yu ni yara. Jama li dan ga, doro li bè ma ni di. Danyin di miya gu, chen ne te, basan bi bi, le twa mi ilo, gu la gu che ba liye, mi ma jen si bo jen no to mi ma gu, da cha sui ga, ji lai ba di di. To nuan liya liya mi ma di, shi du du yu tai ga, danyin di miya gu, dong yin do le miya pien, da long jen, le pien san ga yu ni di. To che ma, jama gao ne du, Piakane ati daya ga wen la di. Oh, tu ha, miya si gonga ma miya shaare, doki ta diyao pa gala. Tekane shi lien, lu re ga si bo ra, anai jena, ngā gongo makambu hu do ati pien, a miya, le gen pien ni do jama ba da ga. Ngā ne no, a miya ra, tu da ba apo, di khan a sho bi da da. Di da ka ma be, pakane bian biyo mi de. Biyo mi bian no le, go ta sin ye nwa ba du, doki ta diyao. Dita jay ma le, jama tanong nong dwee bi, say ma gong piya yaw yandhi. Biro, dita ka, say ma gong piya yaw, mimi gogo a bit de miya di ga, ka rain ta, asa miya zwa, bo ya li yi.